အရှုကာရဲ့တံပန်းတွင်နေကာယံထားတဲ့ပတင်းပေါက်ချင်းချင်းကလေးအထဲကငါနေကောင်းနေဆိုတဲ့စကားထက်အဖိုးပြောခွင့်မရတဲ့အဖြစ်စကားတန်းကြောင့်သူမကိုစောင့်နေကြတဲ့မိသားစုဝင်တွေနဲ့လောဘကင်ဖက်တရှုံဟာစိတ်သက်သာရာရကြပေမဲ့လည်းစိုးရင်စိတ်ကတော့ရှိနေကြပါသေးတယ်။သူမရဲ့အရေးတွန်းလိန်နေတဲ့လက်နှောင်းကိုလက်ထိတ်ခတ်ထားပြီးမှအပြုံတစ်ချက်မညူညနာတစ်ချက်ပြတ်မသွားပေ။သူမကိုယုံထုတ်ရလမ်းတစ်လျှောက်စောင့်နေကြသူတွေကိုအပြုံနဲ့နှုတ်ဆက်ခဲ့ပါတယ်။သူမကတော့အသားအရည်တွေကနုံညံ့ပျော့ဖက်နေပြီးစပင်းတွေဖြူပရည်တွေတွန့်နေတဲ့အသက်68နှစ်အရွယ်တမ်မနိနှလုံးသားပိုင်ရှင်အမျိုးသမီးကြီးရခိုင်အမျိုးသမီးကွန်ရဲ့ဥက္ကဋ္ဌတွန်ညူအေးပဲဖြစ်ပါတယ်။ရခိုင်အမျိုးသားရေးအတွက်အမျိုးသမီးတွေအခွင့်အရေးအတွက်အဖက်ဖက်ကနေကြနေတဲ့ရခိုင်ပြည်သူပြည်သားတွေအတွက်သူမရဲ့ဘဝကိုစတည်ဖို့ဝန်မလေးတယ်။တမနီလိုမာကျော်တဲ့နှလုံးသားနဲ့မမမမက်ရက်တီပေးနေတဲ့သူမဟာအခုတော့ကြီးလေးတဲ့ပုံမာရီနဲ့ဖန်စီတရားဆွဲဆိုခံနေရပြီးလက်ရှိစစ်တွေထောင်နရသိမ့်မှအချင်းရှာခံနေရပါတယ်။သူမဟာစစ်တွေမျိုးမှာစစ်တွေចောင်းသားတမကကဥဆောင်ကျင်းပခဲ့တဲ့56နှစ်မြောက်ဩဂတ်7စစ်တွေစံပြေသနာနေ့အထိန်အမှတ်ဝန်နေအောင်မေဖွင့်နေအခမ်းအနားဖိတ်ကြားတာကိုသွားတက်ခင်မိတာနဲ့ရက်ဆက်ကြံကြုတ်တဲ့စစ်ကောင်စီလက်ပါစီတွေကနိုင်ငံတော်စုဖို့လှုပ်ဆောင်မှုဆိုင်ရာဥပဒေပုံမှ905ခါခွေနဲ့အမုံခွေတရားဆွေးဆိုထားတာဖြစ်ပါတယ်။သူမဟာစစ်ကောင်စီကိုစန့်ကျင်တာမဟုတ်သလိုနိုင်ငံတော်ကိုလည်းပုတ်ကန်မှုဖြစ်အောင်လှုပ်ဆော်ခဲ့သူလည်းမဟုတ်ပါဘူး။ဒါပေမဲ့လည်းဒီစစ်တွေစံပြေသနာနေအခမ်းအနားဟာတိုင်းပြည်ကိုအုပ်ချုပ်နေတဲ့စစ်အာဏာရှင်တွေရဲ့ရုံးမှရိုင်းဆိုင်တဲ့သမိုင်းဝင်လူသက်ပွဲကြီးကိုအမှတ်ရစေတဲ့အခမ်းအနားဖြစ်တာကြောင့်စစ်ဝါဒီတွေအတွက်အသေးကိုအနှက်ဆွသလိုမျိုးနာကျင်ခံရခက်စီတဲ့အတွက်အခုလိုဖန်စီပြီးနိုင်ငံတော်စုပုံလူဆောင်မှုပုံမှန်နဲ့တရားဆွေးဆိုခဲ့တာဖြစ်ပါတယ်။ဒေါ်ညိုအေးကိုအခုလိုမတရားဖန်စီပြီးကြီးလေးတဲ့ပုံမှန်နဲ့အမှုဖွင့်လိုက်တာဟာရခိုင်ပြည်သူတွေရဲ့နာကျင်မှုနဲ့မူတည်စိတ်တွေသာပုံမဖြစ်ပေါ်လာနိုင်မှာဖြစ်ပြီးဘာအကျိုးကျေးဇူးမှဖြစ်ထွန်းလာမှာမဟုတ်ဘူးလို့ရခိုင်နိုင်ငံရေးလီလာသုံးသက်သူဝါရင်နိုင်ငံရေးသမားဦးဖေတန်းကပြောပါတယ်။စံပြတ်နာနေလို့အမျိုးစေသူတအားဆောင်ကြီးရပေါ့။တောင်းကြီးကကပို့ပြီးတော့တစ်ခါတစ်ခါဖားရှိရဆစ်ဆေးရအဲ့လိုမျိုးတောင်းရှိတဲ့တားရှိတဲ့မျိုးလုပ်တာပေါ့နော်။အဲ့လိုမျိုးကတော့ဒီရှင်ကမှာဒီလူရဲ့စိတ်နှလုံးမှာဒါကပို့ပြီးတော့စိုးရင်တော့ကဖြစ်နေတယ်။ပို့ပြီးတော့စစ်ကောင်စီကိုနာကျင်မှုကြီးမှုတွေဖြစ်နိုင်တယ်။ဒါကြောင့်သူတို့လုပ်တာနဲ့လုပ်ရတဲ့အကျိုးကဆက်နေတဲ့ကြောင်းများအကျိုးတရောက်သွားမှာဖြစ်ပါတယ်။အဲ့ဒါကြောင့်သတိထားရှင်ရှင်ဟိုအားလုံးကလည်းဒီလိုပဲကျွန်တော်ပြောချင်တာ။သူမဟောပြည်ထောင်စုဩဂတ်လ15ရက်နေ့နေ့လယ်ပိုင်းမှာစစ်တွေကရခိုင်အမျိုးသမီးကွန်ရဲ့ယုံမှာပဲစစ်ကောင်စီရဲတပ်ဖွဲ့ဝင်တွေရဲ့ဝင်ရောက်ဖမ်းဆီးခြင်းကိုခံခဲ့ရတာဖြစ်ပါတယ်။နောက်ပြီးပြည်ထောင်စုဩဂတ်29ရက်နေ့မှာတော့ပထမဆုံးအကြိမ်အဖြစ်စစ်တွေမျိုးနဲ့တရားရုံးမှာယုံထုတ်ခဲ့ပါတယ်။အခုလိုယုံထုတ်ရမှာသူမရဲ့အမှုံကိုမစစ်ဆေးသလိုဩဂတ်လ17ရက်စစ်တွေစံပြေသနာနေ့အခမ်းအနားကိုဥဆောင်ကျင်းပခဲ့တဲ့ကျောင်းသားခေါင်းဆောင်တွေကိုဖမ်းဆီးရမိပြီးမှပဲစစ်ဆေးမယ်လို့တရားရုံးဘက်ကဆိုလာတာကြောင့်သူမရဲ့အမုံဟာရှေ့ကျနိုင်တဲ့အနေအထားမှာရှိနေပါတယ်။ဒေါ်ညိုအေးဟာရခိုင်ပြည်အတွင်းအမျိုးသမီးအရေးနဲ့လူမှုရေးလုပ်ငန်းတွေမှာတက်ကြွလှုပ်ရှားနေသူတူဖြစ်တယ်လို့ရခိုင်မျိုးသမီးအရေးကိုလှုပ်ရှားနေတဲ့ရခိုင်မျိုးသမီးကွန်ရဲရဲ့ဥက္ကဋ္ဌတယောက်လည်းဖြစ်ပါတယ်။အခုလိုမြန်မာနိုင်ငံမှာစစ်ကောင်စီရဲ့ဖမ်းဆီးအပြစ်ပေးထောင်ချခြင်းခံနေရတာကတော့တော်ညူအီတိရောက်ထေတော့မဟုတ်ပါဘူး။တခြားအမျိုးသမီးအရေးတက်ကြွလှုပ်ရှားနေသူတွေဟာလည်းဖန်စီအကျဉ်းချခံနေကြရပါတယ်။အခုရခိုင်ကတော်ညူအီကိုစစ်ကောင်စီကဖန်စီပြီးတရားစွဲဆိုတာဟာအမျိုးသမီးအရေးတက်ကြွလှုပ်ရှားနေသူတွေကိုပြစ်မှတ်ထားနှိမ်နင်းလိုတဲ့ရည်ရွယ်ချက်နဲ့ပြုလုပ်တာဖြစ်တယ်လို့မြမအမျိုးသမီးတမကရဲ့မူဝါဒဥဆောင်အဖွဲ့ဒေါ်တတီညိုကပြောပါတယ်။လက်ရှိကျမတို့မြန်မာနိုင်ငံကဒီစစ်အာဏာသိမ်းထားတဲ့နိုင်ငံဖြစ်တယ်ပေါ့နော်စစ်အာဏာသိမ်းထားပြီးတော့မှနိုင်ငံကိုဟိုအကြမ်းဖက်မှုဝါဒတွေနဲ့အုပ်စိုးနေတဲ့စစ်ကောင်စီကရှိနေတာပေါ့ဆိုတော့ဒီလိုမျိုးတရားဥပဒေမဲ့နေတဲ့အနေအထားမှာဘယ်သူမှဆိုဒါလက်ရှိဒီအာဏာလုယူထားတဲ့သူတွေရဲ့အာဏာကိုတစုံတရာထိပါလာနိုင်တယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်ဆိုဖမ်းနိုင်တယ်ပေါ့နော်ဆိုတော့ဒီထဲမှာမှဒါဒေါ်ညူအေးလည်းပါသွားတယ်လို့ပြောလို့ရပါတယ်ဟိုတခါလေကြာရင်ဖြစ်တတ်တာကဒီအမျိုးသမီးတွေလည်းပဲပြစ်မှတ်ထားတာတွေဖြစ်နေတယ်။ဘာလို့လဲဆိုတော့အမျိုးသမီးတွေကလူထုတွေနဲ့ပုံမှုပြီးတော့မှထိဆက်စွာနဲ့အလုပ်လုပ်ကြတယ်။ပြီးတော့မှလက်ရှိလူထုတွေမှာလူအပ်ချက်တွေအများကြီးရှိနေတယ်။အထူးဖြင့်ဒီကျမတို့အမျိုးသမီးတွေပေါ့နော်။ဆိုတော့အများကြီးစီးပွားရေးလူမှုရေးကျန်းမာရေးဆိုင်ရာပြဿနာအထွေထွေတွေနဲ့ရင်ဆိုင်နေရတယ်။ဒ
ဒီလိုအတွက်အကူအညီပေးနေတဲ့သူတွေကအရန်ရှာပါတဲ့အချိန်ပေါ့နော်ဆိုတော့ဒီချိန်မှာဒေါနီအေရိုဝါတာဥဆောင်မပါဝင်နေတဲ့လူတွေဖြစ်တယ်ဆိုတော့သူတို့ကိုပြစ်မှတ်ထားဖမ်းဆီးလိုက်တာကပြောမဆိုတာရည်ရွယ်ချက်ရှိတယ်လို့တော့ပြောလို့ရပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်မှာနေမြေပေါင်းစုံမှမတူညီတဲ့နိုင်ငံရေးလှုပ်ရှားမှုတွေအထက်နိုင်ငံရေးတက်ကြွလှုပ်ရှားနေကြတဲ့အမျိုးသမီးတွေအများအပြားပါဝင်နေတာရှိပါတယ်။ဒါကြောင့်အမျိုးသမီးတက်ကြွလှုပ်ရှားသူတွေကိုတည်သားမရွေးနေရာမရွေးစစ်ကောင်စီပြစ်မှတ်ထားပြီးတော့ဖမ်းဆီးနေနေနေတာဖြစ်တယ်လို့အမျိုးသမီးအရေးလှုပ်ရှားနေသူတွေဟာအချိန်မရွေးဖမ်းဆီးခံရနိုင်တယ်လို့လည်းသူမကဆက်ပြောပါတယ်။တိုင်းပြည်အာဏာကိုလူယူထားတဲ့အာဏာရှင်တွေဟာနိုင်ငံအတွင်းလူအခွင့်အရေးဆိုင်ရာကိစ္စရပ်တွေကိုစိတ်တုံးစေလို့တဲ့အတွက်ဘသူကိုမဆိုဖန်စီမှာဖြစ်တယ်လို့ဒေါ်တင်တင်ညိုကဆိုပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကလေးကဒီမတူညီတဲ့နိုင်ငံရေးလှုပ်ရှားမှုတွေထဲမှာအမျိုးသမီးတွေကပုံစံမျိုးစုံနဲ့ပါဝင်ခဲ့တာရှိတယ်နောက်တစ်ခုကကြတော့နိုင်ငံရေးရတက်ကြွလှုပ်ရှားတဲ့အမျိုးသမီးတွေအများကြီးရှိတယ်ဟိုနေပြည်တော်ဆုံးရှိတယ်ပေါ့နော်ဆိုတော့ဒါကိုလည်းသူတို့ဖန်ခဲ့တယ်အခုဒေါ်ညိုအေးဆိုတာလည်းဒါတစ်စိမ့်တစ်စိမ့်ဖန်ခံရတဲ့နေသားပဲပေါ့နော်ပြောမှဆို80မှာလည်းပဲဒီလိုပဲဖန်ခံနိုင်တာမျိုးကအခြေအနေဖြစ်နိုင်တယ်ဘာလို့လဲဆိုတော့တချို့လူနိုင်ငံကဟိုပြည်သူလူထုကလည်းရွေးချယ်ထားတဲ့အစိုးရကအုပ်ချုပ်နေတာမဟုတ်ပဲနဲ့အာဏာကိုလုပ်ပြီးထားတဲ့စစ်အာဏာရှင်ကအုပ်ချုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့မဆိုဒီလူအခွင့်အရေးဆိုတဲ့ကိစ္စရပ်တွေကအများတန်းစိတ်တုံးနေမှာပဲအဲသူတို့ရဲ့အာဏာထိပါရင်တော့အများတန်းဖန်ခံရနိုင်နေတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါကတော့အားလုံးကတတိရှိရှိနဲ့ပေါ့လေဒီဟိုကိုလောက်ကြာရှိတာတွေတော့ဆက်ပြီးတော့လုပ်သွားရမှာပေါ့နော်ဒေါ်ညိုအေးဟာသူမရဲ့နုပြုံမုံတွေကို Federal Democracy အရေးလူအခွင့်အရေးတန်းတူအခွင့်အရေးတွေအတွက်တိုက်ပွဲဝင်ပေးဆက်နေသူတဦးဖြစ်တယ်လို့လက်ရှိအသက်အရွယ်အထိနောက်မဆုတ်ဘဲနဲ့သူယုံကြည်ချက်နဲ့ခြောက်လန့်နေသူတဦးလည်းဖြစ်ပါတယ်မာကျော်ရဲ့တံမဏိနှလုံးသားနဲ့ကိုကျိုးစွန်ကနှစ်ပေါင်း30ကျော်အနေနာခံပေးဆက်နေသူတဦးလည်းဖြစ်ပါတယ်အခုလိုဖန်စီမှုဟာရခိုင်ပြည်အတွင်းကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့ခွေအစည်းတွေရဲ့ရှေ့လူဆောင်ချက်တွေကိုရပ်တန့်သွားအောင်ချိန်ချောင်းနေတာဖြစ်တယ်လို့ရခိုင်လူအခွင့်အရေးကာကွယ်မြင့်တင်သူများအဖွဲ့ဒါရိုက်တာဦးမြတ်ထွန်းကထောက်ပြပါတယ်ဇော်ညိုအေးအဖန်ခံတာလေကျွန်တော်တို့စစ်ကောင်စီရဲ့ policy တရားအနေနဲ့ဖန်ဆီးထားရဆိုတော့ကျွန်တော်တို့သဘောပေါက်ပါတယ်။အခုကိုဖန်ဆီးခြင်းအပြင်သူ့လိုပဲတခြားပြည်စီရဲ့ရှင်းကိုဆက်လက်ပြီးတော့ဒီကျွန်တော်တို့ရခိုင်နဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးလှုပ်ရှားမှုတွေကိုဆက်လက်ပြီးတော့လှုပ်ဆောင်မိဟာကိုဟိုဒီလိုလုံးလွှဲခြင်းအပြင်လည်းအဟံအတားတစ်ခုဟိုဖြစ်နိုင်တယ်လို့ကျွန်တော်သုံးသပ်ထင်ယူဆပါတယ်။ဦးမြတ်ထွန်းပြောသလိုရခိုင်ပြည်မှာကိုကျိုးစွန်ပြီးအမျိုးသမီးအရေးတက်ကြွလှုပ်ရှားနေတဲ့အရေးအတွက်ကလက်ရှိရေလိုတောင်းကြပါတယ်အဲ့ဒီအထေကတော်ညိုအေးလို့အမျိုးသမီးခေါင်းဆောင်တွေကိုဖမ်းဆီးပြလိုက်တာကတော့နောက်ထပ်အမျိုးသမီးတွေနိုင်ငံရေးမပါဝင်ရေးအောင်နဲ့အမျိုးသမီးအရေးတွေကိုမလှုပ်ရှားနိုင်အောင်ချိန်ချောက်ပြလိုက်တာဖြစ်ပါတယ်အခုလိုဖမ်းဆီးပြလိုက်ပေမယ့်ရခိုင်အမျိုးသမီးတွေရဲ့လှုပ်ရှားမှုတွေကရပ်တန့်သွားလိမ့်မယ်လို့စစ်ကောင်စီကထင်ရင်မှားသွားနိုင်တယ်လို့သူကဆိုပါတယ်တော်ညိုအေးဟာလက်ရှိဖန်ဆီးခံနေရပေမဲ့သူမရဲ့မကြောလှတဲ့တံမဏိစိတ်တက်ကတော့ပြည့်ပြည့်သွားမှာမဟုတ်တလို့ပုံပုံမကြောတဲ့စိတ်ထားနဲ့သူမရဲ့ဘဝကိုဆက်လက်ဖြတ်တန်းရှောင်လန်းနေအောင်မယ်ဆိုတာကတော့ညီကြီးလက်ခတ်မလွဲပဲလို့ပြောကြရင်ဒီဆောင်ပါကိုရေးသားတင်ပြလိုက်ရပါရှင်